นะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะเนี่ยยังสูญอยู่ได้ขามาสันดาก็ซอยออกนะนั่นเลยเอ๊ะเนี่ยแต่ชื่อเฉยแท้ป้องเนาะเฉยไม่ชื่อบาบอกจีบ่าวนี่ก็สูญอย่าบาอนาคตด้วยคว้าล้างชาราญาณนี่ก็เลยชื่อตัวนั้นเป็นแต่ชื่ออยู่ได้ถึงในเฉยนี้กูเว้ยยังสูญอย่าบาဒီချိန်မှာတန်တရာအရှိကြီးနဲ့ရှင်ကြည့်ဘုရားဆိုတဲ့အတန်းတရားဆိုတဲ့အတန်းသံဃာဆိုတဲ့အတန်းမြတ်တယ်ရားဝေရအလုံးခရင်နဲ့တို့များသည်ဒီအချိန်မှာလူဝရပြန်တယ်ဤကဘာမှာမြည်ဥမြင်မြတ်ဖြစ်တဲ့နေရာလည်းရောက်နေတယ်တရားတရားရှိတဲ့ပုဂ္ဂိုလ်လည်းဖြစ်ရတယ်အာနာတွင်လည်းပဲကျုံရတယ်။ဘုရားကုံတော်ကလုံးပြုံရတဲ့အချိန်ဒီတန်ဖို့ဒီတော့အချိန်လို့နားလည်ပြီးပူဇော်ကြရအောင်။ဘရဟတောတထံငါယကိလေသာဒုမာကိဝေတံရှင်တော်မူ၍သကောင်းမှုတရားကိုဧကဝေယနိုင်ပင်ပြုရမမူပြောတော်မမူစိတ်တော်ကပင်ခံစီတော်မမူတဲ့ဖြင့်ဗျာမဏတ်လူတော်မောင်သူတို့ဤဘုရားအထူးကိုခံယူတော်မူတိုက်ပါမိထတော်အမဗုဒ္ဓတာဣဇာလေးပါးမြတ်တရားနှင့်အလုံးစုံသောတရားတော်မြတ်တို့ကိုတရားမကူတရားဘူးညာမြတ်ဖြင့်ကိုရာတိုင်းတအပ်ခြင်းနှင့်ပြည့်မြင်တော်မူနိုင်ပါသည်သာသောအတ္တဘဂဝါတောသူဘုံတော်အနန္တဉာဏ်တော်အနန္တသဘောတော်အနန္တတို့နှင့်ပြည့်စုံတော်မူသောမြတ်စွာဘုရားသမောယုတိမြတ်တို့မှညွှန်ကြွ၍ရှိခိုးခြင်းသည်အတ္တဘဝေသူသိဉ္စိမတိဖြစ်ကြပါသည်ကုန်သည်သည်သာဓုသာဓုသာဓုအမေတ္တဒါလို့ကြံထိုင်ရမယ်နော်ဒုနိုင်ဒီမလေးခွေးကြပါပြောင်းထိုင်ကြပါနော်ပြောင်းထိုင်တော့တက်တာပြောင်းထိုင်နေရတယ်မင်းတော်မူခဲ့တဲ့ပရိစ္ဆာသုံးပါးတရားတော်ကြီးကိုအရင်ပူဇော်ကြအောင်နော်။ဉာဏ်နဲ့ရှင်းပြီးတော့မှဘုသောမအထွက်တဲ့ဒီတင်ရရမယ်။အဲတော့ဒီနေရာဒီဒေသမှာဘုရားရှင်ကိုယ်တော်မြတ်ကြီးဒီတရားကိုစပြီးတော့လုံးပင်နာလက်မှတ်ထားရမယ်နော်။ဘုရားရှင်ပြီးတဲ့နောက်ပရိစ္ဆာသု
ဒီမှာတော့မှာ၃ခုပေါင်းတော့၁၀ခု၄မှာ၂ခုပဲယူ၁၂ခု
င်္ဂါသတ္တပါမှတ်မိလားတရားကိုများနေတဲ့ပြီးတော့သုံးပါးသတ်တဲ့အဲ့ဒါသုံးပါးရှိတယ်တဲ့သင်္ခါရနဲ့ဝိညာဉ်တစ္စဝေဒနာနဲ့သမာဓိတစ္စကမ္မကဝနဲ့သာတိတစ္စသင်္ခါရဝိညာဉ်ကအတိတ်နဲ့ပြည့်စုံပါသတ်တဲ့အတေဇတ်လို့မှတ်ခင်ရမယ်ဘယ်လိုမှတ်မလဲအတေဇတ်အတေဇတ်နော်တခါကမ္မပါဇာတိရလဲအနာဂတ်နဲ့သက်တာဒါလည်းအတေသက်တဲ့အဲယခုပြည်စေပြစ္ဆုတ်ပံကာလမှာသက်တဲ့သက်တိအသက်တိတဏအသက်လို့ခေါ်ရတယ်ဝိနတဏအသက်ခေါ်တယ်နော်တဏအသက်တိအရှင်သက်လို့ခေါ်တယ်သင်္ခါရဝိညာဉ်ကအတေသက်ကမ္မပါဇာတိကအတေသက်သလားစေအသက်ရှုရဲဆိုဆင်းတဲ့ရှိတဲ့အသက်ကတဏအသက်အရှင်သက်ဟုတ်ကဲ့နော်ပတိကမကိုပဲရှုစေသူစေ၌ဘုရားမိန့်တော်မူတဲ့မိခင်အရှင်ကျင့်နေလို့မိခင်ဉာဏ်ပေါ်ရင်နိဗ္ဗာန်ပေါ်နေတယ်။ရှုစေသူစေမှာပဲဘုရားထွက်နိုင်တယ်။ဒီအရှင်သက်ကထွက်ရတာတဲ့။ဘုရားထွက်ရတာလေ။အရှင်သက်နော်။အဲ့ဒါတောင်းတင်ရရမှာ။ရှုစေသူစေ၌ပဲနိဗ္ဗာန်ရှိတယ်။ရှုစေသူစေမှာဘုရားထွက်တဲ့ဉာဏ်ရှိတယ်။သန္တနာအဆုံးရှိတယ်လို့ပြောချက်ကျင့်တဲ့ကောင်ကတော့သိရမှာ။အကျန်အတက်ရှင်နေရမှာနေမယ်ဒီစက်ရှိနေ။အဲ့ဒါကိုတို့သိအောင်သင်ရမယ်နော်။ဇောတာပကြရမှာထားလိုက်။ဒါအတက်ပဏပါလေ။ဘုံမှာသင်္ခါရနဲ့ဝိညာဉ်တစ္စဝေဒနာနဲ့သမာဓိတစ္စကမ္မဘဝနဲ့ဇာတိတစ္စကောင်း။ဒါတရားမူလာပြီးဝတ်သုံးဝါနဲ့ဝတ်သုံးဝါနော်။ကိလေသာကို၃ပါးကမ္မဝဝိပါကဝ၈ပါးကိလေသာဝ၃ပါးကအဝိဇ္ဇာရဲ့တဏှာရဲ့ဥပါဒကမ္မဝ၅ပါးကသင်္ခါရနဲ့ကမ္မဘဝဝိပါကဝဘယ်နှပါးလဲ၈ပါးဝိညာဉ်ဉာဏ်ယောဥပါဒဝိညာဏဓာတိဥပပတိဘဝသရမဏသရေဒီနော်တေနေ၃၄၅6 9 10ဒီဥပဒိဘောထည့်ရရတယ်နော်ပြန်ဆိုမယ်နော်ဝေဉ္ဇဉ်တန်ယောတဏှာယရဏဖတ္တာဝေရဏဒါတိဥပပတိဘဝသရမဏဝတ္တုံးမရပြီနော်ပိသာကာလ3ပြာဓမ္မတိကွက်သည်လွန်လေပြီးသောအတိတ်ကာလနိနေ3ကယခုဖြစ်စေပြစ္ဆုတ်ကံကာလလေကနောင်ဖြစ်တဲ့အနာရကံကြံပြောအောင်နော်ဓမ္မတိပ္ပတိဘာကာလလဲသုံးလေပြီးသောအတိတ်ကာလနဲ့တုံးကယခုဖြစ်တဲ့ပြစ္ဆုတ်ပံကာလနံပါတ်၄ကနောင်ဖြစ်တဲ့အနာကာလဘယ်နှပါးလို့ကြံပြောအောင်နော်ဓမ္မတိကသုံးလေပြီးသောနဲ့တုံးကလေယာနောင်ဖြစ်လက်တဲ့နာရကံကလပဏပါလေဘုံပါနော်အခင်းရ20အတိတ်ကြောင့်ချင်းရ5ပါပစ္စုပန်အကျိုးချင်းရ5ပါပစ္စုပန်အကြောင်းချင်းရ5ပါငါကအကျိုးချင်းရ5ငါလေးလီ20အဲကြောင့်ချင်းရ5ပါမှာအဖြေပေးပြီးသားဖြစ်ပါတယ်အဝိဇ္ဇာသင်္ခါရသနာဥပါဒေဘောဝပိဿုပ္ပံအကျိုးချင်းရ၅ပါးကဝေဉ္ဇဉ်ဏယုတ်အတ္တပိဿုပ္ပံအကြောင်းချင်းရ၅ပါးကတဏ္ဍာဝေဇာသင်္ခါရအနကအကျိုးချင်းရ၅ပါးကဝေဉ္ဇဉ်ဏယုတ်အတ္တဝေဇာနားလေးလီ20အဲ့တော့ဣရမတခဤရှိသွယ်ကိုအလွယ်ကျက်မှတ်ဤရေအပ်သည်ခန္ဓာရမတုဇံတရားဟောတရားနာတဲ့နေရာမှာဤတင်္ဂဟာတခုရှိပါတယ်ဒါလည်းပဲမင်းကဆိုတော့ဘုရားကြီးကျေးဇူးကြောင့်ဘုရားသိရတာဘုရားတရားဟောပြီးတဲ့တရားဆိုထပ်မဟောခြင်းနိုင်ပြီးတာလည်းတိတ်ထပ်ပြီးမနာခြင်းမူအဟောင်းကြီးထင်ပြီးတော့နော်စိတ်ဝင်စားကြဘူးနာပိတာတိပိတာဆိုစီကပေါ်တတ်တယ်မင်းတို့ကလည်းတေချာဆုံးမှသာလက်တွေ့ဆုံးမှလာပါ
ဒီတရားတော်ဘက်မှာသိဝေဒနာရတယ်ဒီဘုရားဟောတဲ့ဇတ်တော်ကြီးတွေဆိုတာခါထာကြီးတွေအမတန်ခက်ခဲနေနေတဲ့ခါထာကြီးတွေအဲငါမသိခင်တည်းကိုပေါ်ထုတ်ပြီးတော့အာမြတ်တော်ဟောပေးခဲ့တယ်ဆိုပြီးတော့ဇတ်တော်ကြီးလည်းဘုရားကျောင်းရောက်ဟောပါတယ်ဟောတော့လည်းမပြီးနိုင်ဘူးဆိုရင်ခါထာတရားနှစ်ရာရှိတာကြီးဟောရအောင်ဒီညဒီမှာတဏှာကြီးဘွားတော်ဟောလိုက်အဲနောက်တစ်ပတ်ဟေးဘယ်ဖျားဝဲမှာလို့ဘယ်ဖျားမှာတခါထပ်ဟောမယ်အဲ့ဒါနဲ့ပေါ့နော်အဲ့ဒီမန်းလေးမှာနေရာတိုင်းမှာအဲ့တော့ရဲ့အဲ့ဒါဟောသွားတာအဲ့ဒီလိုသိညာမှာလက်တော်တခုရအဆက်ကိုဟောဖို့လို့စီစဉ်ပြီးပြီတန်းမှာလာနေရင်တဲ့ကျောင်းနဲ့ဘုရားဟောတဲ့ကြားထဲမှာပေါ့နော်ဟောမယ်ဒီဌာနလေးဘုရားဝဲနဲ့ကျောင်းနဲ့ကြားထဲမှာလာနေတခါတယောက်ကဟောပြီးသားတရားကိုပြန်တောင်းရေဝိဇ္ဇဆိုတာရှိတယ်ရေဝိဇ္ဇကိုပြန်ဟောပြပါဖေဟာလို့တောင်းလိုက်တာအပလင်မောကြတော့ဆရာကြီးကအေးဗျာတဲ့အဲ့ဒါမှတရားတရားကဟောပြီးသားတရားရေဝိဇ္ဇကိုပြန်ဟောပြပါဖေဟာလို့တောင်းဆိုလိုက်တယ်ဗျာတဲ့အပေါ်ရနားတော်နေတဲ့ရင်ထဲမှာဘလိုပါလဲပေါ်တော့ဘုရားဆိုပဲဟောခြင်းမလဲဟောတာမကြဘူးဟောပြီးသားကြီးကိုအတေဟောဝစီစဉ်ပြီးသားကြီးအဲ့ဒါဆိုရင်ကပြုံးပြီးတော့တောင်းရင်ဟောရတယ်ဗျာနာမနာမလို့တောင်းကျုပ်သူကတိတ်ဆုံးပြီးမင်းဟောပေးနေရတာတဲ့ဟောပြီးသားတရားနာပြီးသားတရားထပ်နာလို့ရှိရင်အကျိုးကြီးတယ်ဗျာပို့ပို့ရှင်းနေတဲ့အစွဲပူနာအကျိုးအမှန်ကြီးတယ်ဗျာဆုံးပါလေဟောပါလားအခုဒီတရားစီဘုရားသခင်တရားစီရင်တော်များများအလို့ရပြီးသားဖြစ်နေတော့တချို့ရဲ့စိတ်ဝင်တိုင်းမဝင်စားမှာပေါ့နော်ဘုရားကနေတိုင်းဟောနေရတာဟောပေါ့လားဆရာဖိတ်တွန်းအားပေးလိုက်ကြမှာအော်တောင်းမှုကြီးလိုက်တာထက်ခါထက်ခါအသေးသေးပြန်ကြည့်စလုံးလေးတွေမယုံကြည့်ထပ်ဟောနေလေထပ်တိုးနေလေပြန်ဟောပေါ့နားတဲ့ပုဂ္ဂိုလ်ကတလုံးချင်းသူ့ဆိုင်ကြည့်ပြီးတရားနာကြနားလေးပူရှင်းနေလေလည်းမလားရပြီးသားကိုထပ်နာလေးလေးထပ်ဆွဲကြီးလေးဆွဲဆွဲလေးလေးပို့ရှင်းလေးလေးမပြင်းရဘူးနားလည်းမလားအရာဒါပဲဟောစရာရှိတာငါလည်းဟောစရာမရှိဘူးဒါပေမဲ့အဟောင်းလို့ထင်တာလည်းပဲဒီနေ့ပြည်သူဆရာဘုရားကြီးကရှင်းပြသွားတယ်အမြဲတမ်းတစ်နေတာပါဗျာမဟောင်းပါဘူးလေအဟောင်းဆိုရင်ပြင်ရတယ်ဗျာပြင်ရမလို့ဒီတိုင်းမဟောရပါဘူးတတ်ခဲ့နော်ဟုတ်ပြရတဲ့ကလေးဒါပဲဟောခဲ့တာဘုရားတိကျဒါပဲဟောတာပဲဗျာ။ဒါပဲဒါပဲဟောမှာပဲကျုပ်တို့ဒါပဲဟောရမှာပဲ။ပြင်ကြမလို့လို့အစ်စ်လို့ခေါ်တယ်။အမြဲတမ်းတစ်နေတာ။ဟောင်းရင်ပြင်ရမှာပေါ့ဟောတယ်။ဟောပေါ့အင်္ဂါ7ပါး73ပါးပြောင်းလို့လည်းမရဘူး။ဘုရားတစ်ပြားနဲ့သုံးပြားလို့မရဘူး။ဒီတရားပဲဟောရရမှာ။သစ္စာလေးပါးနဲ့ငါးလို့လို့မရဘူးဗျာ။ဟောပေါ့နော်။အမြဲတမ်းတစ်နေတာတဲ့။ဥမာပေးတာတခုရှိသေးတယ်။ပင်လေသမုဒ္ဒရာကိုဥမာပေးထားတယ်။ပင်လေသမုဒ္ဒရာကြီးနော်။သမုဒ္ဒရာကြီးကဘုံလို့သူကြချက်ကရတာစားသူစားပါပါတယ်။ပင်လေကန်းစံမှာလည်းပဲအရတာကချူလာလားငန်တာလား။ပင်လေအလဲကမှာရောငန်တာပဲ။ရတာတူတူပဲနော်။တော်တော်လက်ဆိုင်တာမတူဘူးကန်းသမားကခြေပြတ်တစ်ဆက်လာစားတာပြင်းနဲ့နဲ့သွားတာနဲ့မိုင်နဲ့ခြေနဲ့သွားတာဘာပြောလဲဆိုတော့ဘုလတ်နဲ့ပြားလဲဘုလတ်နဲ့ပြားတော့ဘုလိုရှင်လဲဘုလတ်နဲ့ပြားရွတ်တတ်တာပဲဝိညာဉ်လဲဝိညာဉ်ဆိုရင်မသိဘူးမပြောကြတာပဲတဏ္ဍလူရင်လည်းပြောကြတာပဲလေအဲ့မဲ့သောတာပန်တည်တဲ့ဝိညာဉ်တဏ္ဍနဲ့ဘုလိုရှင်တည်တဲ့ဝိညာဉ်တဏ္ဍဟာအဲမဲ့တော့သူမယ်လက်ဆိုင်တာသူပါမလားသူနိုင်မှာမလားအဲ့ဒါဒီကြည့်ဆုံးတခါတော်တယ်မှာပြီးတဲ့ဝိသဒ္ဒနာနဲ့တခါတခါပြီးတဲ့ဝိသဒ္ဒနာသူပါမလားနာမည်သူမယ်လက်ဆိုင်တာမတူနိုင်ဘူးလေဟုတ်ပါလားမကြားတခါအနာဂံနဲ့တခါကသူပါမလားမတူဘူးယဟန္တာနဲ့အနာဂံမြင်တာသူပါမလားနာမည်တော့တူတူပဲသောပါရလားအမြင်နဲ့ဆိုင်တာကျေဝန်းတာတူပါမလားတူဘူးကဲခဏလေးပုဒ္ဒရာနဲ့ရှင်ပြစ်စေဟောဘုရားရှင်မတူတူပါမလားတူဘူးလေနားလည်ရရဲ့နော်အဲ့တော့
အစင်းစင်ဖယားမြင်တာနဲ့သစ္စာဘုရားမြင်တာတူပါမလားခုနိုင်ဒီနိုင်မလို့ဒီနိုင်မလဲပေါ့တော့ပေါ့လားအဲ့တော့ပြောရင်နာရတော့ဆရာကြီးကပညာနှခမ်းမတတ်ရအောင်ပညာနှခမ်းပါလေအတရားဖြင့်နာပြီးသားကြီးပါကွာလို့မလုပ်နိုင်ထက်ခံထက်ခံနာကြည့်ပါဘုလည်းအဲ့ဒါကြော်လေးဆုံးပါလို့အေရာထက်ခံတကဟောထက်နာကြည့်တော့ပါဩဟုတ်လိုက်တာလို့တရားလည်းလည်းမလားအဲ့တော့တရားနာမပြင်းရအောင်နော်နာပြီးလည်းထက်ခံနာပါဟောပြီးလည်းထက်တာဟောပါဒီတိုင်းမျိုးတို့ဟောကြရမှာနော်ဟောပေါ်ရဟမ်ကောင်းပြီနော်တောင်းတင်းကတစ်ခေါက်ပြန်ဆိုမယ်နော်မပြင်းရနဲ့မူလအတရားသစ္စာမဖြစ်ဘူးလေကွာတော်မိမဆန္ဒပါအေလိုမြာနေသုံးပါးရစေမယံမူလပေသောဝမိကာလတို့ယာရှင်ယာမေစေဤဖြစ်ရေကိုအလေကျမ်းတိစီအပ်သည်တန္တရာမမူကာမိအဖွင့်ဆိုမယ်နော်မူလနဲ့ပြအဝိဇ္ဇာနိတနာသစ္စာနှစ်ခုသမုဒယသစ္စာဒုက္ခသစ္စာသမုဒယသစ္စာဒုက္ခသစ္စာလေးခုအတွာအတိတ်အကြောင်းကံလာသစ္စာပံသူတေဝပိသုပံအကြောင်းကံလာအနာဂတ်အကျိုးကံလာအင်္ဂါတစ္ဆေနပါအဝိညာသင်္ခာရဝိညာဉ်နာယုသလယရဏအာသဝေရဏသန္နာဥပါရံကမ္မဘောတာတိသရမရဏတေယဘူမြာမြေသုံးပါးအစသင်္ခာရနှင့်ဝိညာဉ်တစ္ဆေဝေရဏနှင့်သန္နာမုဇ္ဇကမ္မဝါနိဇာတိသေသနေယမူလဝိသောဝါနိကိလေသာဝုသောပါကမ္မဝုသောပါဝိပါဒဝုရှိပါကိလေသာဝုသောပါအဝိဇ္ဇာတဏ္ဏာဥပါဒံကမ္မဝုနပါသင်္ခာရနိကမ္မဘဝဝိပါကဝုရှိပါဝိညာဉ်သလယရဏအာသဝေရဏသာတိဥပပတိဘဝသရမရဏကာလသုံးပြာလုံးလေးပြီးသောအတိတ်ကာလကိစ္စပိသုပံကာလနောင်ခရတအနာဂတ်ကာလဟေယာနစေခြင်းဟာငါးပါးသစ္စာံအကျိုးခြင်းဟာငါးပါးသစ္စာံကြောင့်ခြင်းဟာငါးပါးအနာဂတ်အကျိုးခြင်းဟာငါးပါးတိကျောင်းခြင်းဟာငါးပါးအဝိဇ္ဇာသင်္ခါရသန္တာဥပါယံဘဝသစ္စာံအကျိုးခြင်းဟာငါးပါးဝိညာဉ်ဉာဏ်ယုတ်အတ္တဝေရဏပိသုပံအကြောင်းချင်းရာငါးပါးတဏှာဘဝအဝိဇ္ဇာသင်္ခါရအနာဂတ်အကျိုးချင်းရာငါးပါးဝိညာဉ်နာယုတ်တဏှာယေနသတ္တဝေရဏဤဖြစ်သွေကိုတဏ္ဍရာမဘုရားဟိတို့မနေ့ကသင်ခဲ့တာကိုတစ်ခေါက်ပြန်တွေးကြည့်ပါ။ကြိုက်တာတွေးနိုင်တယ်။ပြေးပြီးတိုင်းပြေးနေတာပြီးရောဟုတ်ပါမလား။အင်တာနက်ဖန်းပြီးတော့အဲ့တဲ့ဇာတ်လမ်းလေးတွေကိုဖုန်းထဲမှာသမိုင်းကတ်ထဲမှာဒေါင်းလုံးလုံးတင်ထားလို့မရဘူးလား။အဲ့တဲ့မှာနှကောက်ဆိုလည်းပဲတက်ဒီကင်းနဲ့နှကောက်ဆိုလည်းတက်ဒီကင်းနဲ့ကဲ50ကောက်ဆိုထားတဲ့တက်ဒီနဲ့အောက်တရားနဲ့တူပါမလားဟုတ်တယ်အပူဆွဲတာပေါ့တော့ပေါ့လားကိစ္စအများစွာရုပ်ထန်ရဲနာပြီးလဲထန်နိုင်ရတယ်ပို့ပို့ရှင်းလာလိမ့်မယ်နားလည်မလားတော့ပေါ့ကြလားအဲ့တော့အပြင်းနဲ့နော်ဘယ်နှပိုင်းလေးဆ
ra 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 ra
တို့ယူဆတာတို့ကိုယ်တိုင်ကဇမားကြီးရဲ့ကရုဏာဝေးတာနဲ့တတိုင်းရှိတဲ့မဟာဇမားသာရှိတယ်ဘုရားအများကြီးရှိတာဟုတ်နော်အဲဒီကဘာမှာတတန်းတို့ရဲ့ဇမားလေးတွေကဖြစ်သွားလိုက်သူ့ကိုတည်တယ်မြမတဲ့ကျွေးတော့ဟာအရှင်တတိပရပုမတရားအထုကြတာပေါ့နော်ဒါဒိဗ္ဗစေကူရရတဲ့အခါပြန်ကြည့်တော့ပြမကြီးရှိလို့မယ်။ဟောသူ့ပြမကတမရမြဲတယ်ထင်တာပေါ့။အဲ့လိုနဲ့တန်းကျေပြမကြီးကိုမဟာပြမကြီးကိုမြဲတယ်ခင်ဗျထင်ရ။ဘုရားတော်ထင်ရတယ်ပေါ့။သူကဖန်ဆင်းတယ်တော့ထင်ရတယ်။မဟုတ်ပါဘူးတဲ့နော်။အဲ့ဒါသူတို့ကတို့ပြမကြီးကမွေးတာ။တရားကျင့်ပြီးလည်းပဲသမထဇန်နေနဲ့ပြမကြီးပဲရောက်သွားကြ။ကံပြမနာဝါဒသူတို့သူဉာဏ်အားဖြင့်တကယ်ပြမကြီးကမြင်နေရလို့တကယ်ရှိလို့ရှိတယ်လို့ပြောတာပေါ့သို့တော့ပြမကြီးအကြောင်းမသိချာဘူးပေါ့နော်အဲ့တော့ဂုံယူရတယ်သူကပြမကွင်းကမွေးတာတဲ့ခံတွင်းကမွေးတာအဲ့ကျန်တဲ့ပုဂ္ဂိုလ်ကြီးကတော့သိချာသွားတာပေါ့ပခုံးနေပိုက်တွေချက်ကြီးအရန်နေခြေဝါမွေးတာပြောပေါ့အစင်တန်းအရန်ခွဲလိုက်ကြတာအဲ့ဘယ်အချိန်ကျတော့အမျိုးသက်ကအမှန်တကြီးတာပြီးတော့ဘုရားမြင့်နေလို့သိထားရတယ်။ပြီးတော့လက္ခဏာ32ပါးအကြောင်းလည်းကြားဝူးထားတော့ဘယ်အတ္တမှလည်းပြီးတော့အမျိုးဇာတ်နဲ့လေးစားတာတဲ့။ဒါဘုရားဆွံ့ရတဲ့အခါကပုံလေးမှရအရင်မြင်တယ်။ပြီးတော့သရတရားရှိမှန်းသိတယ်။ပုံသားကြီးကသူ့မှာချက်ထားတာနှစ်ယောက်ဆံပဲချက်ထားတာ။ဒါပုံသားကြီးကတရားနဲ့ပေါ့နော်။ဒါသူ့လည်းငါထက်ချက်နေရဦးမှာတဲ့။ပြင်းတဲ့စိတ်ပေါ်တော့ပြောင်းတော့ဘုံလို့မဟုတ်ဘူးပြင်းနေသေးတယ်။ဆိုတော့ပုံတိုင်းမမြင်အောင်ခေါင်းလေးခါပြရတယ်။ဘုရားရှိတော့ရှိတယ်ရှိဘူးရှိတယ်။နောက်မရှိဘူး။အဲဘုရားကြည့်တော့ဘုရားမျက်လုံးတော်ကလည်းအမတန်လား။ဘုရားရဲ့ကံရှင်အမတန်ပြင်းတော့အားပုံတိုင်းမှာကြီးအချက်ကိုချက်ရတာဘုရားမြင်ကြည်ုံကြတာနော်။ဒါပြုံးပြီတဲ့တဲ့ဘုရားကြည့်ပြီးတော့ပုံသားကရိပ်ပြီးတော့လက်ကြည့်တော့ဘုရားလည်းမြင်ရောပုံတိုင်းမှာကြီးနော်အလားအမျိုးသားကြီးတဲ့ပုဂ္ဂိုလ်မယုံမတည်လုပ်နေရမလားလို့ဆိုလိုက်သေးတယ်။တခါသာဆိုတော့တစ်ခါကနည်းနည်းလေးပဲစားပြီးတော့ဘုရားအပြည့်ကြံပြီးတော့ခိုင်သွားတယ်။ခင်ဗျားတဲ့ဒီကမစားရပါဘူးတဲ့။လုံးလို့ရပါသလားလို့မေးလိုက်တော့မာနချနေတော့ချပြီးနေတော့တို့ယဟန်ဆိုတာတဲ့။တရားသားများလူပဲအကျဉ်းချာသူပဲစားကောင်းပါလေလို့ဖြေလိုက်တော့ပုံတိုင်းရင်နဲ့မကောင်းစိတ်မကောင်းဖြစ်သွားတယ်အိမ်ထဲဖြင့်ပြင်ပြီးတော့အရှင်ဘုရားယဟန်ကဘလို့ကျက်နာလဲလို့ပြောတော့တာလေနော်ပြီးတော့ဒီတရားကိုဘုရားရှင်ကပါအောင်ဘုရားညံတော့ခေါ်လိုက်တာဒီကနေ့ဘုန်းတို့နမနှစ်ဘက်ကဇာယခပ်ပါးစွာရှိတယ်အောင်သားတိုက်တဲ့အခါမှာမနောတိပေါ်တဲ့အခါတတ္တမပါတာမပါတဲ့အတိုင်းနောက်စိတ်ကဝိဇ္ဇာမလာခင်ဉာဏ်နဲ့ဥပ္ပုံဖြစ်မှပြီးတော့တဏ္ဍသက်ဖြာတာဝိဇ္ဇာထွက်အောင်ကျင့်ရတာအိလိဒတ္တိကိုအောင်ကျင့်ရတာနော်အသေးစိတ်ဖြာရှင်းပြပြီးတော့မှဟောလိုက်တော့ပုံနာလင်မယာတထိုင်နေတဲ့နာတရားနာဉာဏ်ခန္ဓာနဲ့တော်ကြည့်ပါအောင်ဉာဏ်ပေးမြင်ပြောင်းသွားပြီအဖြေမှပေါ်သွားပြီဝိထတဲ့ဉာဏ်ဝိက္ခဆက်တဲ့ဉာဏ်တဏ္ဍဆက်တဲ့လူဓာတိမနာတဲ့ဉာဏ်လက်ကင်အင်းဒီဆောင်မြင်သွားပြီးတော့အနန္တဏောင်ဖြစ်သွားကြရတယ်ဖြစ်သွားတယ်သာသနာမှာ၄စီရှိတယ်နော်သောတာပန်ရေတဂရဂံရေအနန္တရေယဟန်ကြတယ်ပြန်ပြောပါဦးကောင်းလေးပေါ်မှာကောင်းတာနော်။ဘာမျက်နှာမပါဗျာ။မြေလိုက်ခင်ခင်မွေးကြမခင်မွေးကြ။ရတယ်ဒီ။ဟုတ်တယ်ဗျာ။ဒါနော်။ဒါပုံနည်းနဲ့မြင်မှအရိယာရှိရောက်သာရှိတယ်။သောတပတ္တိမေဖို့ဒရဂာမိမေဖို့အနာဂာမိမေဖို့
အရတမေအရတကိုဘယ်နှုတ်လဲရှိဦးသဒ္ဒပတိမေဖို့သရဏဂံမိမေဖို့အနာဂံမိအရတမေအရတကိုဘယ်နှယောက်တုံးရှိရသဒ္ဒနာမကမေ၄၀လဲခေါ်တယ်မေဖို့ရှိအောင်လဲခေါ်တယ်နော်မေက၄ခုဖို့က၄ခုသူပြောတာနော်သောတပန်ရေသေကရာဂံမိရေအနာဂံမိရေအရဟန္တာရေဒီမျိုးလေဒီမျိုးတရားစကားဒီမှာလို့တကယ်ပြီးနဲ့ပြောရင်ပမာမှုနဲ့ပြောရင်သောတပန်သေကရာဂံအနာဂံယဟန္တာပြန်ပြောပါဦးသောတပန်သေကရာဂံအနာဂံယဟန္တာအဲ့လိုမျိုးလေဒီမျိုး၄၀နော်အဲပုံနှံနေမြန်ကနေစဉ်ကြောင့်30မြောက်အနာဂံဖြစ်သွားတယ်ဖြစ်သွားတယ်အနာဂံဖြစ်သွားကြတာစဉ်းစားကြအဲ့ဒါကိုသာရေးတဲ့ဆရာတော်ဘုရားကြီးကပုံနှင်းမာကြီးအနာဂံဖြစ်တာတော့ခြေနဲ့ခြေမှခြေနဲ့မင်းတဲ့မခြေမနဲ့မရှိပါနဲ့တဲ့တရားမျက်နှာကြီးတယ်ဘာလဲဒီဘုရားအတီးကြီးဟောတာဒီတရားကိုဟောတာပဲဒီဒီတရားကိုသူဘုဒ္ဓံတမအလွတ်ပေါ့နော်ပြောနိုင်လေဆိုတာဟာအတ္တိကိန်းလိုပဲလို့မှတ်ကြရမယ်ဘုရားနှုတ်ကနေဘုရားဉာဏ်နဲ့ပြသတာကနှုတ်ကနေပြန်တင်တာဒီနေ့ဒီတရားတွေကိုဘုန်းကြီးကအမိနာမလေးကြီးဒါလေးတော့လို့ရရင်တောင်းပါပဲတတ္တိကိန်းတာပဲဒီတော့ပေါ့လားဘုရားဉာဏ်ရဲ့တတ္တိကိုခေါ်တာပေါ့အဲ့တတ္တိကိန်းတာဟာတောင်းတောင်းကိန်းတာမဟုတ်ဘူးဘုံကံကြီးလို့ရတာဒါကြောင့်ပဲမောင်ငံမကြီးဒီတရားလူကိုနားနဲ့ကိုမကြားရအဲ့ဒါကဘုံရောက်ဘုံလုံးကသင်စားနေခင်ခဲ့တာဒီတရားလူကြောက်လို့မပြန်ဘူးတဲ့အောက်ကကိုသိန်းတော်မှာဘုံကြီးငငယ်ကသုံးလာတော့မသွားနေဘူးတဲ့ရှစ်လာတော့နေဘူးတဲ့တော့ဆိုပြီးတော့ဝါရင်းပြီးတော့ဆက်နေရတာဘူးဝါရင်းသုံးလာပြီးတော့ငါနှုတ်ထန်းနားလာအဲသုံးလာပြီးတဲ့အခါတကဥမြဆိုဘုံကြီးကခင်ဗျာတဲ့ပြီးတော့တရားပေးဖို့တင့်နေတဲ့။ဘာကြောင့်လို့ဆိုတော့ဘောရာလေးဝါရင်မိုးရတဲ့အခါကျတော့ရွာလေးကအင်းရဲ့20ပဲရှိတာ။တောင်ကြီးမှာသမကံမှန်တဲ့ဆွမ်းရည်ပို့တယ်။ကလေးတွေစတင်ပြီးဆိုတင်ပေးရတာပေါ့နော်။တင်ပေးနေဖို့အခုလိုလည်းကိုလို့ပေါ့။အဲ့ဒါခင်ဗျာတဲ့တဝါလုံးကြည့်နေတာဗျာတဲ့။ဒေါသဖြစ်တာတော့မတွေ့ဘူးတဲ့။တခုကအချိန်မှတရားကောင်းရှိနေမယ်တဲ့။တရားဟောပေးပါဆိုတော့တောင်းရင်ပေးရတာဘူးဒီဟောစဉ်တွေဘုံကသင်္ကန်းသာဘုံနဲ့မှတ်ထားတာပရတဝါတွေကအိမ်မက်ရလို့ဘုံအားလည်းဘုံသင်္ကန်းသာကိုမှတ်ထားတာအဲ့ဒါဒီကသင်္ကန်းဒီလိုပုစည်းတွေမရှိတော့ညနေစောင်းသူလေယာဉ်ချင်းဆင်းရပြီးလို့ညစာစားပြီးတဲ့အချိန်ဆိုရင်ခုံဝိုင်းဇဝဲခုံဝိုင်းထောင်ရတယ်ဒီလိုခဲနဲ့ရေးပြီးတော့ပြီးတော့ပြောင်းနေထုံးပြရတာအဲ့မှာရှိတာမှာဘုရားနာပိတ္တံဘာမှရှိတာမဟုတ်ဘူးအဲ့ဒီဥမြဘိုးကြီးရဲ့ရခိုင်တယောက်ကရွာရက်တယောက်ကသုံးအောင်ပဲရှိတာတယောက်ကဥသားမောင်ကရှိသေးတယ်လေးယောက်ဒီဥသားမောင်ကြီးကအထေရသမားကြီးအကုသိုလ်များမဟုတ်တဲ့တောင်ရတကွဲတဲ့တောင်ရကြီးချို့တာအကုသိုလ်တည်းကြီးတာဘုံကနဲတာပေါ့နော်အဲ့တရားဝဲမှာညနေဆောင်ဆုံးထောင်လိုက်လို့ရှိရင်သူကဖြားဖြားနေတယ်။အခန်းဒီတစ်ပတ်လောက်ပဲရှိတဲ့အကြောင်းလေး။ထောင်လိုက်ပြန်ရင်သူကညနေဆောင်ဖြားတက်ပြန်ပြီ။တရားမှတူကြရဘူး။တစ္ဆာ၄ပါးနေကြတာတရားကြီး။အ내ကလည်းပြီးပေးတယ်။ဇလုံးနာနဲ့မနေဘူးနော်။ကျမ်းမေကောင်းလှုပ်ထား။တင်မတင်မနဲ့ညစာစားပြီးခုံလဲထောင်တော့တောက်မှာ။အကြီးကျယ်ဖြားတက်တာဇလုံးမှမကြရဘူး။အဲ့ဘုံအမှန်ရင်ဝါတော့ပေါ့လေဒီတရားမျိုးကြီးကကုသိုလ်မများလို့ဘုံကံတွေကြားကိုမကြားရဘူးပေါ့လေတကယ်မှန်နေလို့ပါဒါမှလို့အလွတ်ဆောင်တဲ့အချိန်ဟာပုံမြင့်တာပေါ့တရားကျက်ထားကြနော်ဒေါ်လာဆိုတော့နားပေးမယ်နားပြစားတော့ပြီးကိုယုံကြည်ပြီးခဏဝါအောင်အိတ်လိုက်အောင်ပြန်မှန်းထားတော့နော်နှစ်နာရီခွဲတော့မှပြန်တင်မယ်နော်ကျော်လည်းမိတ္တန်နေတယ်ပဲကျွန်မလျှောက်ဖို့ပေါ့နော်အဲနည်းနည်းကတော့ပြန်နေပြီမယ်နော်ဟောပြင်ပန်းထားတာမို့လို့နော်ပြီးမှဆက်ပြင်မယ်နော်ရလက်ဥစီကြတော့ဒီကဲတော့ဘုရားရှင်ဟောကြားဆုံးမတော်မူတဲ့တရားတော့အဓိကဘောရင်ပြင်ရမှာပါပဲဘုရားရှင်ကိုယ်တော်မြတ်ကြီး
ဘုရားဖြစ်ပြီးတဲ့နောက်ဓာတ်ပြီးရောတရေနေ့ဘုဒ္ဓငေဥယံတကောင်ယံဘုဒ္ဓယံတုံးရင်လုံးမှာပရိသတ်ဘုဘတရားတော်ကြီးကိုအလုတော်ပရိလွန်ဆင်းရင်အောင်မိတပင်းပြီးဥဒန်းနေပြုခဲ့တာပါဒီတရားတော်ဟာဘုရားရှင်တည်းရဲ့အဓိကဉာဏ်တော်ကြားတဲ့တရားလို့မှတ်ချက်နော်ဒါအလုဆောင်နေတဲ့ပုဂ္ဂိုလ်များဒီဝတ္တာကြဘုံကံကြီးလို့ပဲလို့ဝတ္တာကြနော်ဟုတ်ပါလားအဲ့အားရင်လည်းပြန်ရက်ထားကြမယ်နော်ဟုတ်ပြီဒါဘုရားတရားတော်မြတ်သုံးပင်ကြီးရုပ်လေးရဲ့ကုသိုလ်တန်အားကြီးသောကြောင့်ဘုသောမှဆက်တဲ့ဉာဏ်ထီအောင်နိုင်နိုင်ကြပါစေ၊ရနိုင်ကြပါစေ။ဒါဆိုအရတ္တကုထီအောင်ပေါင်းမြောင်၍ဇာတိမလာခန္ဓာသက်သိငြိမ့်နိုင်ကြပါစေ။ဘုရားဆိုကြရအောင်နော်အမောတတဘဂဝတောအဟတောအမတံဘုဒ္ဓတာအမောတတဘဂဝတောအဟတောအမတံဘုဒ္ဓတာအမောတတဘဂဝတော